ကရင်အမျိုးသားစီယော KNU တပ်မဟာ6နှစ်ကြီးအတွင်းမှာ KNLA တော်လှန်ရေးတပ်ပေါင်းစုနဲ့စစ်ကောင်စီတပ်တို့ရဲ့တိုက်ပွဲတွေကြောင့်ထွက်ပြေးနေရတဲ့စစ်ပေးရှောင်အခြေအတွက်ကအရင်ကထက်ပုံမှုများပြားလာသလိုလူသားချင်းစာနာမှုအကူအညီတွေအရေးတကြီးလိုအပ်နေတယ်လို့ကရင်လူ့ခွင့်ရေးအဖွဲ့ KHRG နဲ့ KNU ထံကနေသိရပါဗျ။ပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလ19ရက်နေ့ကစပြီးဒီဇင်ဘာလကုန်အထိတပ်မဟာ6နှစ်ကြီးဖြစ်တဲ့ကော့ကရိတ်မြို့နယ်ကော့နယ်ချေရွာအတွင်းKNLA တော်လှန်ရေးတပ်ပေါင်းစုနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းထန်ခဲ့တယ်လို့အခုနှစ်2023ခုနှစ်ဇန်နဝါရီလအစောပိုင်းမှာလည်းဝင်းရီမြို့နယ်တောင်စွန်းချီရွာနယ်ကြာအေးစီကြီးမြို့နယ်အနီးမှာနှစ်ဖက်တိုက်ပွဲတွေပြင်းထန်ခဲ့တာဖြစ်ပါတယ်တိုက်ပွဲဖြစ်စဉ်တွေအတွင်းချီရွာတွေအပေါ်ကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့လေကြောင်းတိုက်ခိုက်မှုတွေနေ့စဉ်ပြုလုပ်လျက်ရှိနေပြီးဒီလိုချီရွာတွေအပေါ်ရည်ရွယ်ချက်ရှိရှိပြစ်ခတ်တိုက်ခိုက်ဆောင်ရွက်မှုကြောင့်ဒေသခံပြည်သူလူထုတွေထိခိုက်ဒေဆုံးမှုတွေရှိခဲ့ကပြည်သူအများပြားဟာဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေခဲ့ရပါတယ်စစ်ကောင်စီရဲ့စီရေလှုပ်ရှားဆောင်ရွက်မှုတွေကြောင့်ကော့ကရိတ်မြို့နယ်ထဲကကော့နယ်ချေရွာအုပ်စုနဲ့ကျိုင်းစစ်ကြီးမြို့နယ်အနီးကချေရွာတွေအပါအဝင်ဝင်းရီမြို့နယ်တောင်စွန်းချေရွာတွေဘက်ကဒေသခံပြည်သူတောင်းနဲ့ချီဟာထွက်ပြေးတင်းရှောင်ခဲ့ရပြီးလူသားချင်းစာနာမှုအကူအညီတွေအရေးတကြီးလိုအပ်နေတယ်လို့ KHRG စီရေလှုပ်ဆောင်ရေးတာဝန်ခံစောနန္ဒစုကပြောပါတယ်2023ခုနှစ် January လအစောပိုင်းကလာမှလည်းပဲအာထိုးစစ်ဆင်မှုတွေပုံမှန်ပြေးထန်လာတာပေါ့နော်အဲဒါကြောင့်မလို့ဒီအာကိုနွဲ့ကြီးရအောက်စုမှာရှိတဲ့နေရာတွေတတော်ဝိုက်မှာဆိုလို့ရှိလိမ့်တာဒီစစ်ပြေးရှောင်နေရတာပေါ့နော်အာအကူညီတွေလည်းပဲအာအများကြီးလိုအပ်နေလျက်ရှိတာပေါ့လေသူပြည့်ဒီလိုမျိုးအာ e-channel ဆောင်ရည်ကလာမှာထွက်ပြေးတိတ်ရှောင်နေရတဲ့အာပြည်သူတွေအခက်အခဲများကြီးနဲ့ကြုံတွေ့နေရတယ်အဲ့ဒီနင်းတူပဲကျွန်တော်တို့ဒီရိုင်းစိတ်ကြီးပဲချက်မှာလည်းပဲကြည့်ရတော့တော်များများလဲအာဒီ January လဟိုပေါ့နော်အာတက်ကတဲ့ကပေါ့ယခုအချိန်ကြည့်တာပါလီချောင်းတိုက်ခိုက်မှုတွေထိုးစစ်ဆင်မှုတွေကတော့အာဖြစ်ပေါ်နေတယ်ပေါ့နော်ဒီပေါ်မှာတော့အခုမှလည်းပဲဒါရထောင်ချီထောင်ထောင်ချီတဲ့ဒီသက်ခံပြည်သူတွေကတော့ထွက်ပြေးတီရှောင်နေရတာပေါ့လေအခုဟာပေါ့နော်စစ်ပြေးရှောင်ရဲ့ဟိုဥယျာဉ်ရေတွဲကကြာတော့တာကျွန်တော်တို့တီချတော့လောလောဆယ်တော့ဟိုဟာဘာမှမသိရပေါ့နော်ဒါပေမဲ့ပေါ့ကနာနဲ့ချီပြီးတော့ရှိနေတာပေါ့ဟိုဒီအာကော်တွဲနဲ့ဂျိုင်းစိတ်ကြီးပဲချန်ကဒီဝင်းရဒီသက်ပြေးရှန်ကဒါ၃ခုစလုံးအာပေါင်ရင်ပေါ့နော်ခက်မှရှိကနာပေါ့ကနာတဲ့နဲ့လက်တလုံးမှာစေဘေးဆောင်ပြည်သူလူတွေအတွက်စာနာရိတ်ခါဆေးဝါးနဲ့အသုံးဆောင်ပစ္စည်းတွေကအထူးကလိုအပ်လျက်ရှိနေတာဖြစ်ပြီးစေဘေးဆောင်တွေထံအကူအညီတွေပေးနိုင်ဖို့အတွက်လက်ရှိစစ်ကောင်စီရဲ့စီရင်လှုပ်ရှားဆောင်ရွက်မှုနဲ့နည်းမြေလုံခြုံရေးအခြေအနေတွေကြောင့်အခက်အခဲတွေအများကြီးရှိနေတယ်လို့ဆိုပါတယ်။ KNU ဒူပလာယာခရိုင်တပ်မဟာ6နည်းမြေအတွင်းမှာပြီးခဲ့တဲ့ဒီဇင်ဘာလတလတာအတွင်းကျေးရွာတွေနဲ့လုပ်ငန်းခွင်တွေအပေါ်ကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်မှု7ကြိမ်ပြုလုပ်ခဲ့ပြီးဘုံအလုံးကြီး30ကျင်ထက်မနည်းပြစ်ခတ်မှုကြောင့်တန်ခါနှစ်ပါးပြန့်နှံ့တော်မူကတန်ခါနဲ့ကလေးတွေအပါအဝင်73ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။ KNU တပ်မဟာ6အပါအဝင်တခြားတပ်မဟာတွေတို့မှလည်းတိုက်ပွဲတွေနေ့စဉ်ဖြစ်ပွားလျက်ရှိနေတာကြောင့်စစ်ပြေးဆောင်ပြည်သူလူထုတွေဟာကျေးရွာတွေနဲ့လောက်ကန်စားတောက်တဲ့လုပ်ငန်းခွင်တွေတဲကပြန်လည်နေထိုင်စားတောက်ခွင့်မရရှိပဲဘေးလွတ်ရာသို့သာထွက်ပြေးတင်းရှောင်နေကြရတာကြောင့်စာနာရိတ်ခါဈေးဝါအဝအစားအမိုးကစတဲ့လူသားချင်းစာနာမှုအကူအညီတွေကိုအများပြားလိုအပ်လျက်ရှိနေတယ်လို့ KNU ရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်